နောက်ထပ်တင်ဆက်ပေးမှာကတော့တရားဥပဒေစိုးမိုးမှုအားနည်းခြင်းကသဘာဝတရားစာတရဓာတ်ရိုက်ထိမ့်သိမ့်တဲ့အနေအထားမှာဆိုရင်တော့အခက်အခဲတွေဖြစ်ပေါ်စေတယ်ဆိုတဲ့အကြောင်းအရာပါ။တိုင်းဒေသကြီးနဲ့ပြည်နယ်တချို့မှာဆိုရင်တရားဥပဒေစိုးမိုးမှုတွေအားနည်းနေတဲ့အတွက်သဘာဝတရားစာတရထိမ့်သိမ့်တဲ့နေရာမှာအခက်အခဲတွေတွေ့နေရပါတယ်ဆိုပြီးတော့တိုင်းဒေသကြီးနဲ့ပြည်နယ်အချို့ကဝန်ကြီးတွေကနေပြောထားတာဖြစ်ပါတယ်။နိုင်ငံရဲ့သဘာဝတရားစာတရထိမ့်သိမ့်နိုင်မှုအတွက်တရားဥပဒေစိုးမိုးရေးဟာဆိုရင်အဓိကအကျဆုံးဖြစ်ပြီးတော့တရားဥပဒေစိုးမိုးမှုမရှိသေးတဲ့အတွက်လည်းလောကကံရတဲ့နေရာမှာအခက်အခဲတွေဖြစ်ပေါ်နေရပါတယ်ဆိုပြီးစကိုင်းတိုင်းဒေသကြီးရဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးကနေပြောထားတာပါဆက်လက်ပြီးတော့လည်းဝင်ကြီးရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်ဒါရင်ထိမ့်ဥပယံတော့ကတော့တိတိကျတရားဥပဒေစိုးမိုးရေးလို့တရားဥပဒေလို့တိကျမရှိတဲ့အခါမှာတော်တော်လေးတော့ခက်တော့ခက်ပါတယ်အားလုံးတိတဲ့အတိုင်းပဲဟိုတရားဥပဒေစိုးမိုးရတော်တော်လေးကိုလိုလိုအပ်တယ်ဆိုတာကျွန်တော်တွေ့ရတယ်အဲဘာပဲဖြစ်တော့ဆိတ်ရှိလက်ရှိနဲ့ဆက်လက်ပေါ်မှာလှုပ်ဆောင်ရမယ်အချိန်ကြီးပေါ်မှာစောင့်ပေါ်မှာလှုပ်ဆောင်ရမယ်အချိန်ဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ဒီတရားဥပဒေပေါ်တော့စိုးမိုးမှုအားနည်းခြင်းအရဆိုရင်တဘာပတ်သင်္ဇာတတွေထိမ့်သိမ့်နေနေမှာဆိုလို့ရှိရင်အခက်တွေ့နေတယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့ဒါဝန်ကြီးကနေပြီးတော့ဒါထောက်ပြပြောဆိုသွားခဲ့တာပေါ့ဒီတရားဥပဒေစိုးမိုးမှုအားနည်းခြင်းအရဆိုလို့ရှိရင်တော့ဒါအဓိကဒီဖြစ်ပေါ်လာနိုင်တဲ့နောက်ဆက်တွဲအကြောင်းအရာတွေဒါအများကြီးအများကြီးပဲရှိတယ်ပေါ့နော်ဒီထဲမှာဒီတဘာသင်္ဇာတတွေထိမ့်သိမ့်နေနေမှာခက်တွေ့နေတယ်ဆိုတဲ့အကြောင်းအရာတခုဒါထောက်ပြပြောဆိုသွားခဲ့တာပေါ့တရားဥပဒေစိုးမိုးမှုအားနည်းခြင်းအရဆိုလို့ရှိရင်လည်းပဲဒါပြည်သူတွေရဲ့ဒီလုံခြုံတဲ့ဘဝနေထိုင်မှုတွေအတွက်လည်းပဲဒါတကယ်ကိုပဲအားနည်းမှုတွေရှိနေတယ်ပေါ့ဒီလိုမျိုးဆိုတဲ့အခါကျတရားဥပဒေစိုးမိုးမှုတွေဒါတွေကတကယ်ကိုပဲအားကောင်းလာအောင်လည်းပဲလုပ်ဖို့လည်းပဲလိုအပ်တယ်ပေါ့အခုဒီမှာဆိုရင်လည်းပဲဒီတဘာသင်္ဇာတတွေထိမ့်သိမ့်မှုနဲ့တက်ထုနဲ့အကြောင်းမြတ်လုပ်ငန်းတွေလုပ်ကိုင်တဲ့နေရာမှာဆိုရင်လည်းပဲဒါပွင့်လင်းမြင့်တာမှုရှိဖို့ကလည်းပဲအဓိကကျပါတယ်ဆိုပြီးတော့လည်းပဲကချင်ပြည်နယ်တန်ဇာတနဲ့တဘာပောင်ချင်းထိန်သိမ်းဟွန်ကြီးကလည်းပဲပြောဆိုထားမှုတွေရှိပါတယ်ဆက်လက်ပြီးတော့ဒီကချင်ပြည်နယ်ပေါ့နော်တဘာတန်ဇာတနဲ့ဒီတန်ဇာတနဲ့တဘာပောင်ချင်းထိန်သိမ်းဟွန်ကြီးရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာဒီမှာပဲကျွန်တော်တို့နိုင်ငံကိုလူတွေကယုံကြည်လာကြမယ်ဒီပယင်းနည်းမျိုးနဲ့မှုတွေများလာမယ်ပိုလိမီတော်မှုမရှိတဲ့ခါကျတော့ကျွန်တော်တို့ရဲ့ပြည်နိုင်ငံရဲ့အနာဂတ်ဟာစီးပွားရေးမှာအင်မတန်မှချုံချုံချတာနိုင်ငံတစ်ခုဖြစ်တဲ့အတွက်ကြောင့်ပိုလိမီတော်မှုကိုအခြေခံတဲ့အစည်းအဝေးဖြစ်လို့ကျွန်တော်တယောက်ချင်းဖြစ်တယ်ဟုတ်ကဲ့ပါဒီမှာဆိုရင်လည်းခနောက်စိမ့်နဲ့တတ်တုနှစ်မျိုးကိုပဲထုတ်လုပ်နိုင်တဲ့ကြားပြည်နယ်ဒီမှာဆိုရင်လည်းအသိပညာဗဟုသုတဒါရီနေပါမှုတွေတရားဥပဒေစိုးမိုးမှုနေပါမှုတွေဒါရင်ကြောင့်ပဲတခြားတိုင်းနဲ့ပြည်နယ်တွေနဲ့ဒန်းတူဖြစ်လာဖို့ကတော့စ조사ရအောင်မှာဖြစ်တယ်ဆိုပြီးတော့လည်းကြားပြည်နယ်ကတရားစာတနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးကနေပြောထားပါတယ်ဆက်လက်ပြီးတော့လည်းဝန်ကြီးရဲ့ပြောကြားထားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်ဒီအသိပညာဘူးတာတွေအတော်နည်းပါတယ်ဥပမာဆရာတို့ပြောခဲ့တဲ့ Ethiopia ပုံစံလိုမျိုးဖြစ်နေပါလိမ့်တယ်အခုကျွန်တော်တို့မှာအစိမ့်တဲ့ပဲရှိနေပါလိမ့်တယ်ပြီးတော့ဒီ Nemi Data အခြေအနေ LAN ဆက်တွေ့မှုလည်းအတိတ်မကောင်းပေါ့ဟိုလူတူပေါ့နေတဲ့နေရာမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီဥပဒေ Data စိုးမှုတရားဥပဒေစိုးမှုလည်းအတော်နည်းနေပါလိမ့်တယ်ကျွန်တော်နိုင်ငံမှာတဖြည်းဖြည်းချင်းပြုပြင်ရမှာမဟုတ်ကျွန်တော်စီမှာသူများတိုင်းဒေသနဲ့မြောက်ဆိုတော်တော်လေးကြိုးစားအောင်ပါပါကျွန်တော်တို့ပြောပြနေရတော့ဟုတ်ကဲ့ပါဒါကတော့လက်ရှိပေါ့နော်ကြားပြည်နယ်မှာဖြစ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒီသက်ဆိုင်တိုင်းဒေသကြီးဆိုရအဖွဲ့ကတောင်းရှိတဲ့ဝန်ကြီးရဲ့ပြောဆိုမှုတွေပေါ့နော်ဒါတွေဆက်ပေးခဲ့တာပေါ့ဒီမှာဆိုလို့ရှိရင်ဒီတန်ဇာတနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနနဲ့အရက်ဖက်ဖွဲ့စည်းတွေပူးပေါင်းပြုလုပ်တဲ့ဒီအစည်းအဝေးမှာဆိုလို့ရှိရင်တော့ဒီဝန်ကြီးဌာနကတောင်းရှိတဲ့သူတွေတိုင်းနယ်ပြည်နယ်တွေကနေပြီးတော့ဝန်ကြီးတွေနဲ့အရက်ဖက်ဖွဲ့စည်းတွေအပါအဝင်ဒါစုစုပေါင်းပေါ့နော်ကိုယ်စားလှယ်190ကျော်ဒါတက်ရောက်ဆွေးနွေးမှုတွေပြုလုပ်ခဲ့တယ်ဆိုပြီးတော့လည်းပဲဒါတီးရပါတယ်ခင်ဗျဟုတ်ကဲ့ပါရှင့်